1989မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်49ပြည်ထောင်စုမြန်မာနိုင်ငံအယူခံတရလိုနှင့်လားစင်ခေါ်လားစင်အယူခံတရခံအစီရင်ထုံးအော်ဒီယိုဘုတ်ကိုထပ်တန်းရှိနေဦးအောင်ခိုင်ဦးထပ်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထင်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်သက်စနေနေမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်ရာဇဝတ်ယူခံမှုတရားသူကြီးချုပ်ဒေါက်တာမောင်မောင်တရားသူကြီးဦးထွန်းတင်တရားသူကြီးဦးချင်းနှင့်တရားသူကြီးဦးသက်ဖေတို့ရှိတွင်ပြည်အောင်စုမြန်မာနိုင်ငံအယူခံတရလူနှင့်လားစင်ခေါ်လှစင်အယူခံတရခံနိုင်ငံခြားသားမှတ်ပုံတင်အဥပဒေပုံမှန်၅တအရစစ်ဆေးစီရင်ခြင်းပြည်အောင်စုမြန်မာနိုင်ငံသားတအူသည်နိုင်ငံခြားသားမှတ်ပုံတင်လက်မှတ်ကိုင်ဆောင်ခြင်းဖြင့်နိုင်ငံခြားသားဖြစ်မဖြစ်နိုင်ငံခြားသားမှတ်ပုံတင်အဥပဒေကိုကျူးလွန်ရာရောက်မရောက်1948ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုအဥပဒေကိုပြင်ဆင်သော1954ခုနှစ်ပြင်ဆင်ချက်ဥပဒေကအသစ်ဖြည့်တင်ထားသည့်အုပ်ပုံမှ14ကကြီး၏ရည်ရွယ်ချက်နိုင်ငံသားအဖြစ်ကိုပြည်အောင်စုမြန်မာနိုင်ငံမှ၎င်းအခြားနိုင်ငံမှ၎င်းတစ်ချိန်တည်းခံယူခြင်းဖြင့်တည်နှံနှစ်ဖက်နှင်းခြင်းတစ္ဆာနှစ်သွဲခံယူထားခြင်းပြုသည့်ကိုဖယ်ရှားတားမြစ်ရန်ဖြစ်ခြင်းအယူခံတရားခံသည့်ပုံမှ14ကကြီးကပြဋ္ဌာန်းသည့်အတိုင်းဆွလွတ်ခြင်းဝင်ကြီးထံစီရင်ခံခြင်းစသည်တို့ကိုသတ်မှတ်ထားသောကာလအတွင်းပြုမပြုဟုသောပြဿနာပုံမှန်14ကကြီး၏အကျိုးသက်ရောက်မှုကိုအကြောင်းချက်ပြည့်စုံဖော်ထုတ်ကစဉ်းစားဆုံးဖြတ်ရန်လိုနေသေးခြင်းဆုံးဖြတ်ချက်ပြည်ထောင်စုနိုင်ငံသားတဦးဦးသည်နိုင်ငံခြားသားအဖြစ်ကိုမိမိဆန္ဒဖြင့်တောင်းခံရယူသောလုံလောက်ကိုစိုက်ထုတ်၍ရနိုင်ပေသည်ပြည်ထောင်စုနိုင်ငံသားတဦးဦးသည်မိမိအရွယ်မရောက်သေးမီမိမိ၏မိဘကိုမှီ၍ဖြစ်စေမိမိမွေးဖွားရာနေရာကြောင့်ဖြစ်စေနိုင်ငံခြားသားဘဝကိုရနိုင်သည်လည်းရှိတတ်သည်နိုင်ငံခြားအစိုးရကပြဋ္ဌာန်းသောဥပဒေတရရဲ့ကြောင့်မိမိကမတောင်းခံဘဲလဲရနိုင်ပေသည်။ယင်းသို့တနည်းနည်းဖြင့်နိုင်ငံခြားသားဖြစ်ကိုပါရှိနေသောပြည်ထောင်စုနိုင်ငံသားတဦးဦးသည်ပုံမှ14ကကြီး1အရ1955ခုနှစ်ဧပြီလ1ရက်နေ့မတိုင်မီဖြစ်စေအရွယ်ရောက်ပြီးတစ်နှစ်တွင်ဖြစ်စေနိုင်ငံခြားအစိုးရကသက်ဆိုင်ရာတရားဥပဒေကိုပြဋ္ဌာန်းသည့်နေ့မှတစ်နှစ်တွင်ဖြစ်စေယင်းသတ်မှတ်ပေးထားသောကာလ3ရက်အနက်မိမိအတွက်အချိန်အများဆုံးရသည့်ကာလအတွင်းနိုင်ငံခြားသားအဖြစ်ကိုသက်ဆိုင်ရာနိုင်ငံခြား၏တရားဥပဒေနှင့်အညီဆွံ့လွတ်ပြီးကြောင်းကိုနိုင်ငံတော်အစိုးရသက်ဆိုင်ရာဝန်ကြီးဌာနအစီရင်ခံရမည်။လုံလောက်သောအကြောင်းကြောင့်အချိန်မီအစီရင်ခံစာမတင်သွင်းနိုင်ဟုဝန်ကြီးကထင်မြင်လျင်ဝန်ကြီးသိလျော်သောအချိန်တိုး၍ပေးနိုင်သည်။အစီရင်ခံရန်ပြတ်ကွက်လျင်သတ်မှတ်သောကာလကုန်ဆုံးသည့်အခါ၌ပြည်ထောင်စုနိုင်ငံသားအဖြစ်မှရစဲသည်မိုဟာမက်ရာဟူအာမင်နှင့်ပြည်ထောင်စုမြန်မာနိုင်ငံ1959ခုမြန်မာနိုင်ငံစီရင်ထုံးတရားလွှတ်တော်ချုပ်စာ25ရည်ညွှန်းသည့်ချက်မှန်ဆုံးဖြတ်ချက်နိုင်ငံသားအဖြစ်ကိုပြည်ထောင်စုမြန်မာနိုင်ငံမှ၎င်းအခြားနိုင်ငံမှ၎င်းတစ်ချိန်တည်းခွင့်ယူခြင်းဖြင့်လေနက်နှစ်ဖက်နှင်းခြင်းတစ္ဆာနှစ်သွဲခံယူထားခြင်းပြုသည့်ကိုဖယ်ရှားတားမြစ်ရည်ဆိုသော1954ခုနှစ်ပြင်ဆင်ချက်ဥပဒေသည်ပြည်ထောင်စုနိုင်ငံသားတဦးကနိုင်ငံခြားအစိုးရအားတစ္ဆာခံခြင်းကိုအဓိကထား၏နိုင်ငံခြားအစိုးရကနိုင်ငံကူးလက်မှတ်ထုတ်ပေးခြင်းယင်းနိုင်ငံဤတန်ရုံ၌ယင်းနိုင်ငံသားအဖြစ်မှတ်ပုံတင်စေခြင်းတို့သည်ထိုတစ္ဆာခံမှုကိုထင်ရှားစေခြင်းဖြစ်၏ Joyce vs Director of Public Prosecutions 1946 AC 346-369 ကိုရည်ညွှန်းသည်ချန်ယူတားနှင့်ပြည်ထောင်စုမြန်မာနိုင်ငံ1964ခုမြန်မာနိုင်ငံစီရင်ထုံးများစာ661တင်ယူဟန်နှင့်ပြည်ထောင်စုမြန်မာနိုင်ငံ1953မြန်မာနိုင်ငံစီရင်ထုံးများတရားလွှတ်တော်ချုပ်စာ49ခွဲခြားရှင်းလင်းပြသည်အယူခံတရားလိုအတွက်လက်ထောက်နိုင်ငံတော်ရှေ့နေချုပ်ဦးလှသိန်းအယူခံတရားခံအတွက်ဦးအေးမောင်ပန်းတနော်တရားသူကြီးချုပ်ဒေါက်တာမမောင်မုံရမြို့နေလားစင်ခေါ်ဦးလှစိန်သည်နိုင်ငံခြားသားမှတ်ပုံတင်လက်မှတ်ကိုကိုင်ဆောင်ခဲ့ရာမှ1963ခုနှစ်မှစ၍နှစ်စဉ်လဲလှယ်ကိုင်ဆောင်ရန်ပြက်ကွက်သောကြောင့်၎င်းသည်နိုင်ငံခြားသားမှတ်ပုံတင်အဥပဒေပုံမှ51ပါပြစ်မှုကျွန်းလွန်သည်ဟုလူဝင်မှုကြီးကြပ်ရေးဌာနကတရားဆွဲဆိုခဲ့သည်အမှုကိုစစ်ဆေးခဲ့သောမုံရမြို့မြို့မရာဇဝတ်တရားသူကြီးကလာဆင်သည့်ပြည်ထောင်စုမြန်မာနိုင်ငံသားမိခင်မှပြည်ထောင်စုမြန်မာနိုင်ငံအတွင်းဝေးဖွားသက်ဆင်းခဲ့သည်ဟုတွေ့ရှိကမြို့ဇာတိအရ၎င်းသည်ပြည်ထောင်စုနိုင်ငံသားဖြစ်သည်
ထို့ကြောင့်နိုင်ငံသားသားမှတ်ပုံတင်လက်မှတ်ထုတ်ယူကိုင်ဆောင်ခဲ့ယူမြှဖြင့်၎င်းသည်နိုင်ငံသားသားမှတ်ပုံတင်လက်မှတ်ကိုလဲလှယ်ကိုင်ဆောင်ရန်ပြက်ကွက်ခြင်းဖြင့်လည်းပြစ်မှုကျူးလွန်ခြင်းများဟုဆုံးဖြတ်ကာ၎င်းအားတရားသည့်လွတ်ခဲ့သည်။ အမှုစေယုံကဆုံးဖြတ်ခဲ့ခြင်းသည်အကြောင်းချင်းရာမစုံဥပဒေနှင့်မညီပါဟုနိုင်ငံတော်အစိုးရကလာဆင်အားတရားသည့်လွှတ်ခြင်းမှအယူခံဝင်ရောက်သည်။အယူခံကိုခုံရုံးဖြင့်ကြားနာသုံးသပ်သောအခါ1954ပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုအုပ်ဥပဒေကိုပြင်ဆင်သော1954ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုအုပ်ဥပဒေကိုပြင်ဆင်သော1953ခုနှစ်ပြင်ဆင်ချက်ဥပဒေကအသက်ဖြစ်တင်ထားသည့်ပုံမှန်14ကကြီ
ကျင်းစီရင်ထုံးအချို့ကိုစုစည်းခြင်းရှင်းလင်းခြင်းစသည်ကိုပြုလုပ်ရန်လိုသည်ကိုတွေ့ကြရသောကြောင့်စုံညီခုံရုံးဖွဲ့ကပုံမှန်ကျပြန်စွာကြားနာခဲ့ကြသည်။ ယူကန်ကိုရှောက်လဲသောလက်ထောက်ရှိနေချုပ်ဦးလာတင်ကအမှုတွင်ပေါ်ပေါက်သောအချက်လက်တို့အရလာစင်သည်စာတီအရပြည်ထောင်စုနိုင်ငံသားဖြစ်ခဲ့သည်ဆိုသည့်အမှုစစ်ရုံး၏ကောက်ယူဆုံးဖြတ်ချက်ကိုဇောရကမတက်လိုပါတို့ရတွင်လာစင်သည်1990တွင်အိန္ဒိယသို့တွားရောက်ခဲ့ပြီးလျှင်ထိုနှစ်တွင်ပင်အိန္ဒိယနိုင်ငံကိုလက်မှတ်ကိုထုတ်ယူကာမြန်မာပြည်သို့ပြန်လာခဲ့ပါသည်။ ရန်ရောက်ပြီးလျှင်နိုင်ငံသားမှတ်ပုံတင်လက်မှတ်ကိုထုတ်ယူကိုင်ဆောင်၍ထောင်၉၆၃ခုနှစ်မှစ၍ရင်းလက်မှတ်ကိုလဲလှယ်ခြင်းမပြုတော့ပါ။ထောင်၉၅၄ခုနှစ်ပြင်ဆင်ချက်အုပ်ဝေဖြင့်ဖြည့်တင်းထားသောပုံမှတ်၁၄ကကြီအရစ၄ကကြီ၁ပြည်ထောင်စုနိုင်ငံသားဖြစ်လျက်နိုင်ငံသားတစ်ခုခုဤတရားဥပဒေကြောင့်ထိုနိုင်ငံဤနိုင်ငံသားအဖြစ်ကိုလည်းရရှိသူသည်ကကြီ၁၉၅၅ခုနှစ်ဧပြီလ၁
တရားဥပဒေကိုပြဋ္ဌာန်းသည့်နေ့မှတနေ့အတွင်းဖြစ်စေ။ဤသုံးရက်အနက်မိမိအတွက်အချိန်များဆုံးရသည့်ကာလအတွင်းထိုနိုင်ငံသားအဖြစ်ကိုသက်ဆိုင်ရာနိုင်ငံသားဤတရားဥပဒေနှင့်အညီဆွံ့လွတ်ပြီးကြောင်းဝင်ကြီးထံသို့အစီရင်ခံစာတင်သွင်းခြင်းမရှိလျင်ထိုကာလကုန်ဆုံးသည့်အခါ၌ထိုသူသည်ပြည်တော်စုနိုင်ငံသားအဖြစ်မှရစဲသည်ဟုမှတ်ယူရမည်။ တို့ရတွင်တဝူးတယောက်သောသူသည်လုံလောက်သောအကြောင်းကြောင့်အချိန်မီစီရင်ခံစာမတင်သွင်းနိုင်ဟုဝန်ကြီးကအထင်မြင်လျင်ဝန်ကြီးသည်ထိုသူအတွက်တင့်လျော်သောအချိန်တိုး၍ပေးနိုင်သည်။နှင့်အခြေခံဥပဒေပုံမှန်စတစ်အပိုက်ကကြီးခါခွဲနှင့်ခါငင်တစ်ခုခုအရသောလကောင်းဤအဥပဒေပုံမှန်၄နှစ်နှင့်ပုံမှန်၅ခါခွဲတစ်ခုခုအရသောလကောင်းပြည်တော်စုမြန်မာနိုင်ငံသားဖြစ်သည်ဟုအသိမှတ်ပြုခြင်းခံရသူသည်။ နိုင်ငံသားတယုံတွင်နိုင်ငံသားအနေနှင့်မှတ်ပုံတင်ခြင်းတို့ဒီမဟုတ်သက်ဆိုင်ရာနိုင်ငံသားအစိုးရထံမှနိုင်ငံသားအနေနှင့်နိုင်ငံကူးလက်မှတ်ရယူခြင်းမရှိလျင်ပုံမှတ်ခွဲတစ်ပါပြဋ္ဌာန်းချက်များသည်ထိုသူနှင့်သက်ဆိုင်ခြင်းမရှိစေရ။ 3. ပုံမှတ်ခွဲနှစ်နိုင်ညွှန်းတော်သူသည်အရေးချင်းချုံးခဲ့သူလည်းမဟုတ်မူ၍1955ခုနှစ်အပိလတရက်နေ့စရောက်ပြီးသည့်နောက် နိုင်ငံသားတန်ယုံတွင်နိုင်ငံသားအနေနှင့်မှတ်ပုံတင်သွင်းခြင်းထိုသည်မဟုတ်သက်ဆိုင်ရာနိုင်ငံသားအစိုးရထံမှနိုင်ငံသားအနေနှင့်နိုင်ငံကူးလက်မှတ်ရယူခြင်းကိုပြုလျင်ရင်းသို့ပြုသည့်နှင့်တပြိုင်နက်ပြည်တော်စုမြန်မာနိုင်ငံသားအဖြစ်မှရစဲပြီးဟုမှတ်ယူရမည်ဖြစ်ပါသည်။ အထက်ပါပြဋ္ဌာန်းချက်အရလာဆင့်သည့်ဇာတိအရပြည်တော်စုနိုင်ငံသားပင်ဖြစ်ခဲ့စေအောင်1953ခုနှစ်တွင်နိုင်ငံသားအစိုးရထံမှနိုင်ငံသားအနေဖြင့်နိုင်ငံကူးလက်မှတ်ရယူခဲ့ခြင်းပုံမှန်14ကကြီးအရသတ်မှတ်သည့်အတိုင်း1953ခုနှစ်အေပီလတရက်နေ့မတိုင်မီနိုင်ငံသားအဖြစ်ကိုရင်းနိုင်ငံခြားအေးတရားဥပဒေနှင့်အညီဆွံ့လွတ်ပြီးကြောင်းသက်ဆိုင်ရာဝန်ကြီးသို့အစီရင်ခံစာမတင်သွင်းခဲ့ခြင်းတို့ကြောင့် လာဆင့်သည်ထိုရက်လွန်သည့်နှစ်ပြည်တော်စုနိုင်ငံသားအဖြစ်မှရစဲပြီးသည်ဟုဥလာသင်ကတင်ပြသည်။ပြည်တော်စုနိုင်ငံသားအဖြစ်မှရစဲပြီးဖြစ်၍လာဆင့်သည်နိုင်ငံသားအဖြစ်မှတ်ပုံတင်ကလက်မှတ်ကိုနေဥပဒေများနှင့်အညီလဲလှယ်ကိုင်ဆောင်ရပါမည်။ဖြတ်ကွက်လျက်နိုင်ငံသားမှတ်ပုံတင်အဥပဒေပုံမှန်5အရာပြစ်မှုကျူးလွန်ပါသည်။ထိုအချက်ထိုဥပဒေတို့ကိုထည့်သွင်းမစင်စားဘဲအမှုစစ်ရုံးကလာဆင့်အားတရ
ပြည်ထောင်စုနိုင်ငံသားဖြစ်ကိုခံယူလျက်နိုင်ငံသားသားဖြစ်ကိုပါရှုထားခြင်းမှာပုဂ္ဂိုလ်တစ်စုံတစ်ယောက်သည်တချိန်ဤတွင်ပင် ပြည်ထောင်စုနိုင်ငံသားဖြစ်ကိုခံယူလျက်နိုင်ငံသားသားဖြစ်ကိုပါရှုထားသောလှေနှံနှစ်ဖက်နင်းထားခြင်းများမဖြစ်ရအောင်ကာကွယ်သတ်မှတ်ခြင်းဖြစ်ပါသည်။
နိုင်ငံတစ်နိုင်ငံ၏နိုင်ငံသားဘဝကိုတပြိုင်နက်ခံယူထားခြင်းဖြင့်ဂျူဝယ်နက်ရှင်နယ်လတီမိခင်နိုင်ငံတစ်ခုတည်းအပေါ်သစ္စာမထားဘဲသစ္စာကွဲပြားကွာရှုပ်ထွေးစေပါသည်ထို့ကြောင့်လည်းပြင်ဆင်ချက်ကိုတင်သွင်းသောတရားရေးဌာနဝန်ကြီးကပြည်သူ့လွှတ်တော်တွင်အဆိုပြုရ၌ဥပဒေပြင်ဆင်ချက်ကိုနိုင်ငံတော်လုံခြုံမှုအတွက်ရည်စူးကြောင်း ဤရန်စုနိုင်ငံသားဖြစ်ကိုခံယူထားလျက်နိုင်ငံသားသားဘဝကိုတနည်းနည်းဤရန်သားသားတရားယူကြကြနိုင်ငံသားသားဆိုလျှင်လည်းနိုင်ငံသားသားမြန်မာနိုင်ငံသားဆိုလျှင်လည်းမြန်မာနိုင်ငံသားဖြစ်ကိုရယူအောင်သတ်မှတ်ချက်ပြုလုပ်ရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါသည်ဟုဦးလာတင်ကတင်ပြသည်၁ဥပဒေကြံကိုအများပြည်သူသိသာရန်ထုတ်ပြန်ကြေညာရ၌လည်း နိုင်ငံသားဖြစ်ရေးတွင်လှေနက်နှစ်ဖက်နင်းနေသူများ၏အခြေအနေကိုရှင်းလင်းရန်လိုအပ်ပါသည်ဟုဥပဒေဤရည်ရွယ်ချက်နှင့်ကြိုးကြောင်းကိုဖော်ပြခဲ့ပါသည်။ ၂ထို့နောက်မှပြင်ဆင်ချက်ကို1954ခုနှစ်အဥပဒေ23အဖြစ်ယင်းနှစ်ဧပြီလ24ရက်နေ့တွင်မြန်မာနိုင်ငံပြန်တန်းတွင်ထုတ်ပြန်ခဲ့ပါသည်ဟုဦးလာတင်ကတင်ပြသည်။ ပြင်ဆင်ချက်ဥပဒေသည်1954ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုအဥပဒေစတင်အာဏာတည်သည်ဟုမှတ်ယူရမည်ဖြစ်ကြောင်းပြင်ဆင်ချက်ဥပဒေပုံမှန်1နှစ်တွင်အတိအလင်းပြဋ္ဌာန်းထားသည်ကိုလည်းဦးလာတင်ကညွှန်ပြသည်။ဒါစင်၏ရှေ့နေကြီးဦးဝေးမောင်ကလာစင်ဒီစာတိအရပြည်ထောင်စုနိုင်ငံသားဖြစ်ပါသည်။အိန္ဒိယပြည်သို့1953ခုနှစ်တွင်အရောင်းဝယ်သွားရင်မြန်မာနိုင်ငံသို့ပြန်ရာတွင်လွဲကူအောင
ပြည်ထောင်စုနိုင်ငံသားပြုလုပ်ရန်ရည်ရွယ်ချက်မရှိပြည်ထောင်စုနိုင်ငံသားဖြစ်၍မြန်မာနိုင်ငံတွင်ဦးအိမ်စိုက်ထူသူဖြစ်ပါသည်အိန္ဒိယနိုင်ငံကုလမတ်ကိုမြန်မာနိုင်ငံသို့ပြန်လာပြီးနှောင့်၌အသုံးမပြုတော့ပါမုံရသို့ပြန်ရောက်ပြီးနောက်အိန္ဒိယနိုင်ငံကုလမတ်ကိုကန့်ကွက်မိ၍နိုင်ငံသားမှတ်ပုံတင်ယူရမည်ထင်ကာမှာရင်ထုတ်ယူခဲ့ခြင်းသာဖြစ်ပါသည် 1953년 1955년 ချန်ယူတအမှုနှင့်အီမှုမတူကြီးအခြေခံတွင်ကွဲလက်ချက်များရှိ၏ချန်ယူတသည်စာတိအရပြည်ထောင်စုနိုင်ငံသားဖြစ်နေပုံပေါ်၏၎င်းသည်နိုင်ငံသားဖြစ်မှုကိုဆုံးရှုံးခဲ့သည်ကိုသက်သေမထူမပြဘဲ၎င်းအားနိုင်ငံတော်အစိုးရကပြည်နှင်နှံပေးကအစိုးရကပင်တရုတ်ပြည်သူသမ္မတနိုင်ငံတယုံနှင့်ဆက်သွယ်၍ချန်ယူတအားတရုတ်ပြည်သူပို့ရန်စီစဉ်ခဲ့ခြင်းဖြစ်၏ထို့ကြောင့်တရုတ်ပြည်သူသွားရန်နိုင်ငံကုလက်မှတ
ကိုရာလီဆက်တခုနှစ်စက်တင်ဘာလ30ရက်နေ့စွဲဖြင့်ထောက်ယူခဲ့သည့်သည်ဆိုဤထို့သို့ထောက်ယူခဲ့ခြင်းကြောင့်လည်းခြံယူတတ်သည့်ပြည်ထောင်စုနိုင်ငံသားဖြစ်မှရစဲခြင်းမရှိ 1954ခုနှစ်ပြင်ဆင်ချက်ဥပဒေပုံမှာ14ကကြီ3ရာဆိုလျှင် 1955ခုနှစ်အေပီလတရက်နေ့ဆက်ရောက်ပြီးနောက်မှနိုင်ငံသားဆိုရထံမှနိုင်ငံခြားသားအနေနှင့်နိုင်ငံကူးလက်မှတ်ရယူမှသာလျှင်ထိုသူသည်ပြည်ထောင်စုနိုင်ငံသားဖြစ်မှရစဲသည်ဟုခုံးယုံကမှတ်ချက်ပြုဤယင်းမှတ်ချက်များသည့်ခြံယူတတ်၏အယူခံကိုဆုံးဖြတ်ရန်လိုသည့်ထက်ပိုသည်ပုံမှန်14ကကြီးကိုအတိပယ်ဖွင့်ရာတွင်မပြည့်စုံမရှင်းလင်းဖြစ်စေသည်ဟုကျွန်ုပ်တို့ဆိုရပေမည် ချံယူတတ်သည့်စစ်ပေးမှတင်ဆောင်ရန်တရုတ်နိုင်ငံကူလက်မှတ်ကိုထုတ်ယူခဲ့သည်ဟုဆိုရာယင်းလက်မှတ်၏သဘောတရားမှုအပြည့်စုံကိုတတ်သိထူရန်လိုသေးသည်စစ်အန္တရာယ်ထူပြောချိန်မျိုးတွင်လူသားချင်းဆောက်ရှောက်ကာကွယ်ကြသည့်သဘောဖြင့်ဘေကင်းရာအနီးအနားနိုင်ငံများကပြည်ဝင်ခွင့်ခိုးလုံခွင့်ကိုရရောစွာထုတ်ပေးတတ်ကြသည်ယင်းလက်မှတ်မျိုးကိုထုတ်ပေးကမျှဖြင့်
မိမိတို့နိုင်ငံသားဖြစ်ကိုပေးသည်ဟုမဆိုတာထောက်ယူသူတို့ကလည်းရှင်းနိုင်ငံသားအနေဖြင့်ထောက်ယူကြသည်ဟုမဆိုတာကြီးထို့ပြင်ပြည်ထောင်စုမြန်မာနိုင်ငံပေါ်ထွန်းလာပြီးနောက်၌ခြံယူတတ်သည့်1948ခုနှစ်ကလကောင်းထောက်ယူခဲ့သည်ဆိုသောလက်မှတ်ကိုပြန်လည်ပေးအပ်ခဲ့သလို စာတော်အကြောင်းချင်းရများကိုအပြည့်အစုံသက်သေထူကာခြံယူတတ်သည့်ပုံမှန်စလီကာကြီးတွင်ကျုံးဝင်သည်ဟုအစိုးရဘက်မှပြဆိုရမည်ဖြစ်ပေသည်ရင်းသွေးမပြနိုင်ခဲ့ခြင်းကြောင့်ယူခံရုံးကထောင်ကိုရာ၄၁ခုနှစ်တွင်ခြံယူတတ်သည့်စစ်ဘေးမှပြေးဆောင်ရန်တရုတ်ကစစ်ဝင်ရုံးမှလက်မှတ်ထုတ်ယူခဲ့ခါများနှင့်လည်းပြည်ထောင်စုနိုင်ငံသားဖြစ်ကိုပုံမှန်စလီကာကြီးအရာဆုံးရှုံးပြီးမဆိုနိုင်ဟုမှတ်ချက်ပ
ဆရာပီဒီနောက်မှာနိုင်ငံသားအစိုးရထံမှနိုင်ငံသားအနေနဲ့နိုင်ငံကူးလက်မှတ်ရယူမှသာလျှင်ရင်းသို့ရယူသူသည်ပြည်အောင်စုနိုင်ငံသားအဖြစ်မှရစဲတည်ဟုယူခံရုံးကချန်ယူတမှုတွင်မှတ်ချက်ပြုခဲ့ခြင်းမှမူကပြည်ဆောင်တိကျသည်ဟုမဆိုသာချေပုံမှန်ဆယ်လေးကကြီးသည်ပုဂ္ဂိုလ်တဦးအား ထိုင်ရန်တာမှုတွင်မှတ်ချက်ပြုခဲ့ခြင်းမှမူကပြည်ဆောင်တိကျသည်ဟုမဆိုသာချေပုံမှန်ဆယ်လေးကကြီးသည်ပုဂ္ဂိုလ်တဦးအားတချိန်တည်းတွင်ပင်ပြည်အောင်စုနိုင်ငံသားဖြစ်ကိုလကောက်နိုင်ငံသားဖြစ်ကိုလကောက်ထိုင်ရန်ထားခြင်းမှတားမြစ်ရန်ရည်ရွယ်သည့်ဖြစ်ရာယင်းပုံမှန်၏ပုံမှန်ခွဲ၁နှင့်၂၃တို့ကိုပူးတွဲဖတ်ရှုမှတားလျှင်အဘိဓိပ္ပာယ်ပေါ်လွင်ပြည့်စုံပြီသည်။ ပြည်ထောင်စုနိုင်ငံသားတဦးဦးသည်နိုင်ငံသားအဖြစ်ကိုမိမိဆန္ဒဖြင့်တောင်းခံရယူသောလုံလောက်ကိုစိုက်ထုတ်၍ရနိုင်ပေသည်။ပြည်ထောင်စုနိုင်ငံသားတဦးဦးသည်မိမိအရွယ်မရောက်သေးမီမိမိ၏မိဘတို့ကိုမှီ၍ဖြစ်စေမိမိမွေးဖွားရာနေရာကြောင့်ဖြစ်စေနိုင်ငံသားဘဝကိုရနိုင်သည်လည်းရှိတတ်သည်။နိုင်ငံသားအစိုးရကပြဋ္ဌာန်းသောဥပဒေတရရဲ့ကြောင့်မိမိကမတောင်းမခံဘဲလဲရနိုင်ပေသည်။ ရင်းတို့တနည်းနည်းဖြင့်နိုင်ငံသားအဖြစ်ကိုပါရရှိနေသောပြည်ထောင်စုနိုင်ငံသားတဦးဦးသည်ပုံမှန်ဆယ်လေးကကြီးတစ်အရထောင်၉၅၉ခုနှစ်ဧပြီလ၁ရက်နေ့မတိုင်မီဖြစ်စေအရွယ်ရောက်ပြီးတစ်နှစ်အတွင်းဖြစ်စေနိုင်ငံသားအစိုးရကသက်ဆိုင်ရာဥပဒေကိုပြဋ္ဌာန်းသည့်နေ့မှတစ်နှစ်အတွင်းဖြစ်စေရင်းသတ်မှတ်ပေးထားသောကာလတုန်းရက်အနက်မိမိအတွက်အချိန်များဆုံးရသည့်ကာလအတွင်းနိုင်ငံသားအဖြစ်ကိုသက်
ဝန်ကြီးကတင်လျော်သောအချိန်တို့ရွေပေးနိုင်သည်အစီရင်ခံရန်ပြက်ကွက်လျင်သတ်မှတ်သောကာလကုံဆုံးသည့်အခါ၌ပြည်ထောင်စုနိုင်ငံသားဖြစ်မှရစေသည်။ အထက်၌ဖော်ပြခဲ့ပြီးသောပုံမှန်ခွဲတည်းဤအကျိုးတရားမှုကိုပုံမှန်ဆက်လေးကကြီးနှစ်ကထိန်းချုပ်ထားသည်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပုံမှန်၁၁ကကြီးခါခွေသို့မဟုတ်ခါငယ်တစ်ခုခုအရာဖြစ်စေပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုအဲဥပဒေပုံမှန်၄နှစ်နှင့်ပုံမှန်၅ခါခွေတစ်ခုခုအရာဖြစ်စေပြည်ထောင်စုနိုင်ငံသားဖြစ်မှုရေးပူရအဖြစ်ဆိုလျှင် ပြည်ထောင်စုနိုင်ငံသားဖြစ်ကိုရွေးချယ်ခံယူသူသို့မဟုတ်ရှောက်ထားပြုလုပ်သူမဟုတ်ဘဲမျိုးရိုးစာတိအရပြည်ထောင်စုမြန်မာနိုင်ငံသားဖြစ်သူသည်နိုင်ငံခြားတန်ရုံးတွင်နိုင်ငံခြားသားအနေနှင့်မပုံတင်ခြင်းသို့မဟုတ်နိုင်ငံခြားဆိုရထံမှနိုင်ငံခြားသားအနေနှင့်နိုင်ငံကူးလက်မှတ်ရယူခြင်းမရှိလျှင်ပုံမှန်ခွဲတစ်ပါးပြဋ္ဌာန်းချက်များသည်ထိုးသူနှင့်မသက်ဆိုင်ချေ အဒီဘေမှာမိမိ၏ဆန္ဒလုံးလာဖြင့်ယင်းနိုင်ငံခြားဆိုရာကထုတ်ပေးသည့်နိုင်ငံကူးလက်မှတ်ကိုရယူခြင်းကိုဖြစ်စေယင်းနိုင်ငံခြားသားအဖြစ်ယင်းနိုင်ငံခြားသံရုံးတွင်မှတ်ပုံတင်ခြင်းကိုဖြစ်စေပြုလျင်သာမျိုးရိုးစာတိအရပြည်ထောင်စုနိုင်ငံသားဖြစ်သူသည်ပုံမှန်ဆက်လေးကကြီးတစ်တွင်အကျုံးဝင်ကာသတ်မှတ်သောကာလအတွင်း သတ်မှတ်သောဆွန့်လွတ်ခြင်းစီရင်ခံခြင်းကိုမပြုလျင်ပြည်ထောင်စုနိုင်ငံသားဖြစ်မှရစေသည်။1954ခုနှစ်ပြင်ဆင်ချက်ဥပဒေကိုမထုတ်ပြန်မီကာလအတွင်းသို့မဟုတ်ထုတ်ပြန်ပြီးသည့်မှာ1956ခုနှစ်ဧပြီလ1ရက်နေ့မတိုင်မီပုံမှန်ဆက်လေးကကြီးနှစ်တွင်ရည်ညွှန်းသည့်မျိုးရိုးစာတိအရပြည်ထောင်စုနိုင်ငံသားဖြစ်သူတဦးဦးသည်နိုင်ငံခြားဆိုရာ၏နိုင်ငံကူးလက်မှတ်ကိုရယူထားလျင်သို့မဟုတ် နိုင်ငံခြားတန်ရုံ၌ယင်းနိုင်ငံခြားသားအဖြစ်မှတ်ပုံတင်ထားလျင်ယင်းနိုင်ငံခြားသားအဖြစ်ကိုပင်ဆက်လက်ခံယူ၍ပြည်ထောင်စုနိုင်ငံသားဖြစ်ကိုဆုံးရှုံးခံမည်လို့ပြည်ထောင်စုနိုင်ငံသားဖြစ်ကိုသာဆက်လက်ခံယူ၍နိုင်ငံခြားသားအဖြစ်ကိုဆွန့်လွတ်မည်လို့ဟူ၍ရွေးချယ်ဆုံးဖြတ်နိုင်ပေသည်။ 1959ခုနှစ်ဧပြီလ1ရက်နေ့မတိုင်မီသို့မဟုတ်
ဝင်ကြီးကလက်ခံ၍တိုးမြင့်ပေးသောအချိန်တွင်ပုံမှန်14ကကြီးတက်ကသတ်မှတ်သည့်အတိုင်းဆောင်ရွက်နိုင်လေသည်။ 1959ခုနှစ်အေပီလတရက်နေ့ဆက်ရောက်ပြီးတည်နောက်၌ကနိုင်ငံသားတရုံတွင်နိုင်ငံသားအနေနှင့်ပတ်ပုံတင်ခြင်းနိုင်ငံသားဆိုရထံမှနိုင်ငံသားအနေနှင့်နိုင်ငံကူးလက်မှတ်ကိုယူခြင်းပြုသည့်နှစ်တစ်ပြိုင်နက်ပြည်ထောင်စုနိုင်ငံသားဖြစ်မှရစဲပြီးဟုပုံမှန်14ကကြီးသုံးကပြထန်သည်။ ရေချင်းချုံးငယ်သူတို့အားသာချွင်းချက်ပြုထားရာယင်းရေချင်းချုံးငယ်သူတို့သည်လည်းပုံမှန်14ကကြီးတက်ခရအရွယ်ရောက်ပြီးတစ်နှစ်အတွင်းတွင်မြည်သည့်နိုင်ငံသားဖြစ်ကိုဆွန့်လွှတ်မည်ကိုဆုံးဖြတ်၍လိုအပ်သလိုဆောင်ရွက်ရန်ဖြစ်သည်။ပုံမှန်14ကကြီးတက်နှစ်နှစ်တို့ကိုအတိတ်ပဲဖွင့်ဆို၍လက်တွေ့ကျင့်သုံးပုံကိုမိုဟာမက်ရာဟူအာမင်နှင့်ပြည်ထောင်စုမြန်မာနိုင်ငံလေးတွင်တွေ့မြင်နိုင်ပေသည်။ယင
ပြည်သူပြန်လာတော့တူတူဦးက၎င်းသည်မြို့ရွာစာတီအရပြည်ထောင်စုနိုင်ငံသားဖြစ်ပါသည်ဟုထုတ်ချေစေကာမူ 1959년에ဧပြီလ1日にမတိုင်မီပါကစ္စတန်နိုင်ငံသားဖြစ်ကိုဆွတ်လွှတ်ခြင်းမရှိခဲ့သောကြောင့်၎င်း၎င်းနေ့ရက်ဆက်ရောက်ပြီးနောက်ပါကစ္စတန်နိုင်ငံကူးလက်မှတ်ယူခဲ့သည်ကြောင့်၎င်းပုံမှန်14ကကြီး1သုံးတို့အရပြည်ထောင်စုနိုင်ငံသားဖြစ်မှရစဲခဲ့ပြီးဟုတရားလွှတ်တော်ချုပ်ကဆုံးဖြတ်ခဲ့လေသည်။ ပြည်ထောင်စုမြန်မာနိုင်ငံပေါ်ထွန်းလာသည့်နှစ်ပြည်ထောင်စုနိုင်ငံသားဖြစ်မှုရွေးချယ်မှုပြုမှုတို့ပေါ်ပေါက်လာသည်။ရင်းတို့ကိုနိုင်ငံတော်ဖွဲ့စည်းအုပ်ချုပ်ပုံခြေကဥပဒေဖြင့်၎င်းတိချပြထန်သောနိုင်ငံသားဖြစ်မှုဥပဒေရွေးချယ်မှုဥပဒေတို့ဖြင့်၎င်းပြဋ္ဌာန်းသတ်မှတ်ခဲ့သည်။သတ်မှတ်ရာတွင်လည်းပြည်ပြည်ဆိုင်ရာထုံးနှံဥပဒေတို့ကိုနှလုံးသွင်းခဲ့ကြသည်။1963ခုနှစ်ပြင်
ဒီနိုင်ငံသားဖြစ်ကိုတပြိုင်တည်းရှုထားခြင်းမျိုးဂျူဝါဂျန်ဒါသည်ဖြစ်ရာရင်းသူအာဏာတည်အကျိုးသက်ရောက်ကြောင်းကိုစောတကားတည်ရန်ဖြစ်စေအတိဘယ်အကျယ်ဖွင့်ရန်ဖြစ်စေမလိုပါချေ နိုင်ငံ၏နိုင်ငံသားအဖြစ်ကိုတပြိုင်တည်းရှုထားခြင်းမျိုး dual nationality တစ်ဖက်တွင်လည်းမိခင်နိုင်ငံဟူ၍ပြဆရာမရှိသည့်မိခင်နိုင်ငံမဲ့အဖြစ် statelessness မျိုးတို့သည်လိုလားအသည့်မဟုတ်ဟုနိုင်ငံအများကလက်ခံကြ၍အပြည်ပြည်ဆိုင်ရာသဘောတူစာချုပ်များဖြင့်၎င်းမိမိတို့နိုင်ငံတွင်ဥပဒေများဖြင့်၎င်းတားဆီးကာကွယ်ကြရန်စီမံလျက်ရှိကြသည် ဤတောင်စုနိုင်ငံသားတဦးသည်မိမိဆန္ဒလုံလောက်ဖြင့်နိုင်ငံသားဆိုရထံမှနိုင်ငံကူးလက်မှတ်ယူခြင်းသို့မဟုတ်နိုင်ငံသားတန်ရုံးတွင်နိုင်ငံသားအနေနှင့်မှတ်ပုံတင်ခြင်းနှင့်နိုင်ငံသားဆိုရ၏တရားဥပဒေတည့်ရက်ကြောင့်မိမိဤဆန္ဒလုံလောက်မပါဘဲရှင်းနိုင်ငံသားဖြစ်ကိုရရှိခြင်းတို့သည်အခြေခံသဘောနိုင်လည်းမတူချေထို့ကြောင့်အကျိုးတရားမှုတွင်လည်းမတူချေ တာဂတရက်ပေါ်ပေါက်ဖူသည်တရုတ်ပြည်သူသမ္မတနိုင်ငံကတရုတ်သွေးပါသူတို့ကိုရှင်းနိုင်ငံသားအဖြစ်အတိမတ်ပြုကရေမြေရချနေတရုတ်ပြည်သူသမ္မတနိုင်ငံသားများအပင်လျှင်တရုတ်ပြည်သူသမ္မတနိုင်ငံအမျိုးသားကွန်ဂရက်သို့ကိုယ်စားလှယ်လွှတ်ခွင့်ပြုသည်ဟု၎င်းတို့၏ဖွဲ့စည်းအုပ်ချုပ်ပေါ်အခြေခံဥပဒေတွင်ဆိုလေသည် ငါရင်းတို့တရုတ်ပြည်သူသမ္မတနိုင်ငံတရားဥပဒေပြဋ္ဌာန်းချက်ကြောင့်မြေဥစာတိအရပြည်ထောင်စုနိုင်ငံသားဖြစ်သောတရုတ်သွေးမကင်းသည့်ပုဂ္ဂိုလ်တဦးသည်သုံးမဆလီကကြီး၏အကျိုးတရားမှုကြောင့်ပြည်ထောင်စုနိုင်ငံသားဖြစ်မှရစဲရပြီးထို့ကြောင့်ရင်းပုဂ္ဂိုလ်သည်1956ခုနှစ်ပါလီမန်ရွေးကောက်ပွဲများတွင်ဝင်ရောက်ရှင်ပြန်ရန်အရေးချင်းချိုးတက်သည်ဟုတဖက်မှဆွဆွဲလျာ ရင်းပြတနာကိုပါလီမန်ရွေးကောက်ပွဲကော်မရှင်ကဆစ်ဆေးဆုံးဖြတ်ခဲ့ရ၏။ကော်မရှင်ကကန့်ကွက်ခြင်းခံရသူသည်နိုင်ငံသားတည်ယုံနိုင်မှတ်ပုံတင်ခြင်းသို့မဟုတ်နိုင်ငံသားဆိုရ၏နိုင်ငံကူးလက်မှတ်ကိုထောက်ယူခြင်းမပြုမြေရိုးစာတိအရပြည်ထောင်စုနိုင်ငံသားဖြစ်သူတို့သည်ရင်းသို့မပြုလျင်ပုံမှန်ဆလီကကြီးတွင်အကျုံးမဝင် ပြည်ထောင်စုနိုင်ငံသားဖြစ်မှုနှင့်နိုင်ငံသားအဖြစ်ကိုတချိန်တည်းခံယူခြင်းကိုတားမြစ်ခြင်းစသည်တို့ကိုပြည်ထောင်စုမြန်မာနိုင်ငံ၏တရားဥပဒေများကသာသတ်မှတ်ပြဋ္ဌာန်းရသည်ဟုမှတ်ချက်ပြုခဲ့လေသည် It should be remembered that the question whether a Burmese citizen possesses dual nationality or not, that is, the nationality of another state in addition to Burmese nationality, will have to be judged primarily in accordance with the municipal law of Burma and not the law of any other state.
In the present case, the problem is when should a Burmese citizen be considered to have also acquired the citizenship of another state? The legislature, in its supreme wisdom, obviously realized that embarrassing and awkward situations were certain to arise for Burmese citizens, especially those of the mixed blood, if other states began to claim them as their own citizens and proceeded to legislate accordingly. Section 14A of the Union Citizenship Act sets out the position of those Burmese nationals who may acquire dual nationality owing to the acts of foreign governments. It should be noted, however, that there are several ways and means by which Burmese nationality may be acquired. Example, direct descent from Burmese nationals or by naturalization, and these are to be found in the Union Citizenship Act. As and when a Burmese national acquires dual nationality, the municipal law of Burma, that is the Union Citizenship Act, proceeds to divest him of Burmese citizenship unless he takes steps to renounce the nationality of the foreign state concerned. The procedure to be adopted in such cases is divided into two periods, that is, those occurring before the 1st April 1955 or at a later date. An interesting feature of the above section is that insofar as Burmese nationals covered by Section 11 of the Constitution and Section 4, 2 and Section 5B of the Union Citizenship Act are concerned, they are expressly excluded except where such individuals have registered as a foreigner in a foreign embassy or obtained a passport as a foreigner from a foreign government concerned. The Burmese nationals mentioned in those sections are in fact direct descendants of the Burmese citizens, and as far as we can see, the legislature was bent on safeguarding them from harassment by the acts of foreign governments. So far as such individuals are concerned, they are not deemed to have acquired dual nationality unless and until they have acquired foreign passports or registered themselves as nationals of a foreign state. The respondent Wu Xinghui has not registered as a foreigner with the Chinese embassy, nor has he obtained any passport from that quarter. We fail to see, therefore, how he would possibly be said to have acquired dual nationality. ဤမှုတွင်လာဆင်သည့်1953ခုနှစ်၌အိန္ဒိယပြည်သို့ရောက်ရှိနေစဉ်အိန္ဒိယအစိုးရထံမှနိုင်ငံကူးလက်မှတ်ကိုတောင်းယူ၍မြန်မာနိုင်ငံသို့ပြန်လာခဲ့ကြောင်းပေါ်လွင်၏၎င်း၏ရှင်းနေကြီးဦးအေးမောင်ကအိန္ဒိယဆိုရသည်လာဆင်အားနိုင်ငံကူးလက်မှတ်ထုတ်ပေးကမျှဖြင့်အိန္ဒိယနိုင်ငံသားဖြစ်မှုကိုပေးသည်မဟုတ်ပါဟုလျှောက်လဲသည်တို့ရရင်1954ခုနှစ်ပြင်ဆင်ချက်ဥပဒေကဖြည့်တင်သောပုံမှန်14ကကြီးနှစ်သည်ပြည်ထောင်စုနိုင်ငံသားတဦးကနိုင်ငံခြားအစိုးရထံမှနိုင်ငံကိုလက်မှတ်ရယူခြင်းနိုင်ငံခြားတည်ယုံ၌နိုင်ငံခြားသားအနေနှင့်မှတ်ပုံတင်ခြင်းတို့ကိုသာရည်ညွှန်းသည်ပြည်ထောင်စုနိုင်ငံသား၏ဆန္ဒလုံလနှင့်၎င်းကနိုင်ငံခြားအစိုးရ၏သစ္စာခံခြင်းတို့အပေါ်မူတည်၍၎င်းအားပြည်ထောင်စုနိုင်ငံသားဖြစ်မှရစဲခြင်းကိုသတ်မှတ်ခြင်းဖြစ်သည်နိုင်ငံခြားအစိုးရထံမှနိုင်ငံကူးလက်မှတ်ရယူခြင်းနိုင်ငံခြားတန်ရုံ၌ယင်းနိုင်ငံခြားသားအဖြစ်မှတ်ပုံတင်ခြင်းတို့သည်လေးနက်သောကိစ္စဖြစ်သည်အရောက်ပြီးသူတို့ပေါ့ပေါ့လွယ်လွယ်ပြုလုပ်ကြသည့်ကိစ္စမဟုတ်ချေပြည်ပဆိုင်ရာဥပဒေထုံးတမ်းတို့အရလည်းနိုင်ငံကူးလက်မှတ်သည်လက်မှတ်ကိုရယူကိုင်းဆောင်သူနှင့်နိုင်ငံကူးလက်မှတ်ကိုထုတ်ပေးသောအစိုးရတို့အပြန်အလှန်သစ္စာခံခြင်းစောင့်ရှောက်ခြင်းကိုထင်ရှားစေ၏နိုင်ငံသားဖြစ်ကိုပြည်ထောင်စုမြန်မာနိုင်ငံမှ၎င်းအခြားနိုင်ငံမှ၎င်းတစ်ချိန်တည်းခံယူခြင်းဖြင့်လှေနံနှစ်ဖက်နှင်းခြင်းသစ္စာနှစ်သွယ်ခံယူထားခြင်းပြုသည်ကိုဖယ်ရှားတားပြစ်ရန်ရည်စူးသော1954ခုနှစ်ပြင်ဆင်ချက်ဥပဒေသည်ပြည်ထောင်စုနိုင်ငံသားတဦးကနိုင်ငံခြားအစိုးရအားသစ္စာခံခြင်းကိုအဓိကထား၏နိုင်ငံခြားအစိုးရကနိုင်ငံကူးလက်မှတ်ထုတ်ပေးခြင်းယင်းနိုင်ငံ၏သံယုံများ၌ယင်းနိုင်ငံသားအဖြစ်မှတ်ပုံတင်စေခြင်းတို့သည်ထိုသစ္စာခံမှုကိုထင်ရှားစေခြင်းဖြစ်၏နိုင်ငံကူးလက်မှတ်သည်သစ္စာခံချက်မှတ်သားဖြစ်ကြောင်းကိုဗြိတိန်နိုင်ငံအထက်လွှတ်တော် House of Lords ကဒုတိယကမ္ဘာစစ်ကြီးအပြီးတွင်ထင်ရှားသောရာဇဝတ်ယူခံမှု၌ဆုံးဖြတ်ခဲ့မှု၏
William Schweik ထိုသူသည်အမှန်အဖြစ် American နိုင်ငံသားဖြစ်၏သို့ရာတွင် British နယ်ပယ်တွင်း၌နှစ်ပေါင်းများစွာနေထိုင်ခဲ့သည်ကိုအမည်ပြု၍၎င်းသည်1933ခုနှစ်တွင် British နိုင်ငံကူးလက်မှတ်ကိုတောင်းယူခဲ့လေသည်ထိုနိုင်ငံကူးလက်မှတ်ကို1939ခုနှစ်ဩဂုတ်လမှနောက်တစ်နှစ်ဆက်လက်၍လဲလှယ်ကိုင်းဆောင်နေစဉ်စစ်ကြီးဖြစ်ပွား၍ Wright သည်နာဇီဂျာမန်အစိုးရ၏အသံလွှင့်ဌာနတွင်ဝင်ရောက်မှုထမ်းကာ Lord Ho Ho အမည်ဖြင့် British စစ်စိတ်တပ်အင်အားကျဆင်းမှုကိုချိန်ရွယ်၍အသံလွှင့်ခဲ့လေသည်1945ခုနှစ်တွင်စစ်ကြီးပြီးဆုံး၍ Dwight R. British တို့ကဖမ်းမိကြသောအခါ၎င်းကိုနိုင်ငံတော်တစ္ဆာဖောက်မှုဖြင့်ရုံးတင်စစ်ဆေး၍အပြစ်ပေးကြလေသည်။ Dwight က၎င်းသည် British တစ္ဆာကံမဟုတ်နိုင်ငံသားသားဖြစ်၍ British နိုင်ငံအားတစ္ဆာဖောက်မှုကိုမကျူးလွန်ပါဟုခုခံထုတ်ချေလေသည်။သို့ရာတွင်ရုံးများကထုတ်ချေချက်ကိုလက်မခံ Dwight သည် British နိုင်ငံကူးလက်မှတ်ကိုကိုင်ဆောင်ခြင်းဖြင့်ပင် British တစ္ဆာကိုခံသည်ဟုဆုံးဖြတ်ခဲ့ကြသည်။အထက်လွှတ်တော်ကလည်းအယူခံတွင်ထိုသို့ပြင်ဆုံးဖြတ်ရာတွင်ရိုက်သည့်၎င်း၏ဆန္ဒလုံးလားဖြင့် British နိုင်ငံကူးလက်မှတ်ကိုယူခြင်းဖြင့် British အစိုးရ၏သစ္စာကိုခံယူကာနိုင်ငံသားများတွင် British အစိုးရ၏စောင့်ရှောက်ကိုလည်းရာခံယူသောသစ္စာကိုဖောက်လျင်သစ္စာဖောက်မှုမြောက်သည်ဟုမှတ်ချက်ပြုကြလေသည်။နိုင်ငံကူးလက်မှတ်၏သဘောအကျိုးသက်ရောက်မှုနှင့်ပတ်သက်၍အောက်ပါကဲ့သို့မှတ်ချက်ပြုကြသည်။A passport is a document issued in the name of the sovereign on the responsibility of a minister of the crown to a named individual, intended to be presented to the governments of foreign nations and to be used for that individual's protection as a British subject in foreign countries by its term it requests and requires in the name of His Majesty. All those whom it may concern to allow the bearer to pass freely without let or hindrance and to afford him every assistance and protection of which he may stand in need. It is, I think, true that the possession of a passport by a British subject does not increase the sovereign's duty of protection, though it will make its part easier. For him, it serves as a voucher and means of identification, but the possession of a passport by one who is not a British subject gives him rights and imposes upon the sovereign obligations which would otherwise not be given or imposed. It is immaterial that he has obtained it by misrepresentation and that he is not in law a British subject. By the possession of that document, he is unable to obtain in a foreign country the protection extended to British subjects. By his own act, he has maintained the bond which, while he was within the realm, bound him to his sovereign. The question is not whether he obtained British citizenship by obtaining the passport, but whether by its receipt he extended his duty of allegiance beyond the moment when he left the shores of his country. As one owing allegiance to the king, he seldom obtained the protection of the king for himself while abroad. ထို့ကြောင့်နိုင်ငံကူးလက်မှတ်ရယူခြင်းစသည်ကိုပေါ်ပေါ်တန်တန်ပြုလုပ်ရန်မဟုတ်ထို့ပြီးသောနိုင်ငံအစိုးရ၏သစ္စာခံခြင်းမြောက်သည်ပြည်ထောင်စုနိုင်ငံသားတို့သည်နိုင်ငံသားအစိုးရထံမှနိုင်ငံကူးလက်မှတ်ထုတ်ယူလျင်1954ခုနှစ်ပြင်ဆင်ချက်ဥပဒေပုံမှန် 14 ကကြီးတွင်အကျုံးဝင်သည်ဤမှုတွင်လာဆင့်သည်မူလကမျိုးရိုးစာတီအရာပြည်ထောင်စုမြန်မာနိုင်ငံသားပင်ဖြစ်ခဲ့စေအောင်1953ခုနှစ်တွင်၎င်းသည်အိန္ဒိယဆိုရထမှနိုင်ငံကူးလက်မှတ်ထုတ်ယူခဲ့သည်မှပေါ်လွင်နေသည်ထို့ကြောင့်၎င်းသည်ပုံမှန်14ကကြီး1ကပြဋ္ဌာန်းသည့်အတိုင်းဆွံ့လွတ်ခြင်းဝန်ကြီးဌာနစီရင်ခံခြင်းစသည်ကိုသတ်မှတ်ထားသောကာလအတွင်း၌ပြုလုပ်ခဲ့ပါ၏လို့ဟူသောပြဿနာပေါ်လာသည်ရင်ပင်နာကို၎င်းအားအထင်ရှားပေါ်ပြ၍၎င်းကလည်းပြည်လဲဖြည့်ရှင်းသက်သေထူရန်တာဝန်ရှိပေသည်။အကယ်၍ပုံမှန်14ကကြီးအရ၎င်းသည်ပြည်ထောင်စုနိုင်ငံသားဖြစ်မှရစဲသွားပြီးဖြစ်နေလင်ကတရားဥပဒေအမြင်တွင်၎င်းသည်နိုင်ငံသားသားပင်ဖြစ်နေပေမည်ဖြစ်ရာ၎င်းပေါ်နိုင်ငံသားသားမှတ်ပုံတင်လက်မှတ်လဲလှယ်ကိုင်းဆောင်ရန်ပြက်ကွက်မှုဖြင့်ဆွဲဆိုခြင်းသည်တရားဥပဒေအရလွဲမှားသည်ဟုဆိုနိုင်မည်မဟုတ်ချေ။နိုင်ငံသားသားလက်မှတ်ကိုလဲလှယ်ကိုင်းဆောင်ထားရှိက၎င်းသည်ပြည်ထောင်စုနိုင်ငံသားဖြစ်ကိုပြန်လည်ရရှိလိုလျှင်ပုံမှန်14ခါခွဲအရရှောက်ထားရန်သာဖြစ်ပေလိမ့်မည်။ထို့သောရှောက်ထားခွင့်သည်လာစစ်၌ရှိပေမည်ဖြစ်ကြောင်းကိုလက်ထောက်နိုင်ငံတော်ရှေ့နေချုပ်ကလည်းတင်ပြသည်။ဤမှုကိုစစ်ဆေးခဲ့ရ၌လာစင်းသည်မ
မျိုးစာတီအရပြည်သူ့နိုင်ငံသားဖြစ်သည်ဟုအမှုစစ်ရုံးကဆုံးဖြတ်ကလကောင်းကနိုင်ငံသားအစိုးရထံမှနိုင်ငံကူးလက်မှတ်ယူခဲ့ခြင်းရင်းချက်သည့်ပုံမှန်စလီကကြီးအရမြို့သူအကျိုးတက်ရောက်ခြင်းစသောအဓိကကြသောချက်လက်ဥပဒေတို့ကိုမစင်စားတော့ပဲမျိုးရိုးစာတီအရပြည်သူ့နိုင်ငံသားဖြစ်သူတဦးသည်နိုင်ငံသားသားမှတ်ပုံတင်လက်မှတ်ကိုယူခဲ့မိကမျှနှင့်ပြည်သူ့နိုင်ငံသားဖြစ်ကိုဆုံးရှုံးခြင်းမရှိ
နိုင်ငံသားဤနိုင်ငံသားပြုခြင်းကိုခံခဲ့ရသည်မဟုတ်နိုင်ငံတော်အစိုးရဤနိုင်ငံသားသားလက်မှတ်ကိုထုတ်ယူခဲ့ခြင်းသာဖြစ်သည်ဟုတရားလွှတ်တော်ချုပ်ကရှင်းမှုဖြစ်ပြများကိုထောက်ရှုပ်၍မှတ်ချက်ပြုခဲ့ပေသည်။ ဤမှုတွင်မူကနိုင်ငံသားအစိုးရထံမှနိုင်ငံကူးလက်မှတ်ယူခြင်းပေါ်လွင်နေသည်။ ရင်းသို့ယူခြင်းဖြင့်ပုံမှန်14ကကြီး၏အကျိုးတရားမှုကိုအကြောင်းချက်အပြည့်စုံဖော်ထုတ်ကာစဉ်းစားဆုံးဖြတ်ရန်လိုနေပေသည်သည်။အမှုစစ်ရုံးသည်အမှုဤအစကိုဖော်၍အဓိကဖြစ်သောလယ်ကိုကျော်ကာအဆုံးဖြတ်ပေးခဲ့တဲ့ကဲ့သို့ဖြစ်နေပေသည်။ထို့ကြောင့်အစိုးရ၏အယူခံကိုလက်ခံကာအမှုစစ်ရုံး၏တရည်သည့်လွှတ်မိန်ကိုပယ်လိုက်သည်။ အထက်ပါမှတ်ချက်တို့ကိုကောင်းစွာလေ့လာပြီးနောက်အမှုတွင်စီလျော်သောအချက်လက်ပြည့်စုံကိုပြန်လည်ဖော်ထုတ်စစ်ဆေးကာဥပဒေအရအဆုံးဖြတ်ပေးရန်မုံရခရိုင်ရာဇဝတ်တရားသူကြီးကမိမိကိုယ်တိုင်တာဝန်ယူ၍ဖြစ်စေအခြားသင့်တော်သောရာဇဝတ်တရားသူကြီးတဦးအားတာဝန်ပေး၍ဖြစ်စေဆောင်ရွက်စေရမည်။